တန်ငယ်ပြေးလွှားဆော့ကစားလို့ကောင်းတဲ့အချိန်မှာဖခင်ဖြစ်သူစက်တောင်ရဲ့အားကစားသမားကြီးရဲ့တုံတင်မှုတွေနဲ့စတင်ခဲ့ရတဲ့မြန်မာနိုင်ငံရဲ့ရွှေရောင်မျောလင်းချက်အားကစားသမားလေးတထားသူစာဟာအခုဆိုရင်တော့သူ့ရဲ့အောင်မြင်မှုအမြင့်ဆုံးအချိန်တစ်ခုကိုရောက်ရှိနေပါပြီ။သူအနေနဲ့လက်ရှိအချိန်မှာကမ္ဘာအဆင့်136မှာရပ်တည်နေပြီးတော့တိတ်မကြတော့မယ့်အချိန်တွေမှာကမ္ဘာအဆင့်1မှ50အတွင်းကိုဝင်ရောက်နိုင်မှုကြိုးစားသွားမှာဖြစ်တယ်လို့လည်းဆိုပါတယ်။အခုလောလောဆယ် ranking က136ပေါ့နော်။အမြန်မာကတော့ဘိုးကကူထက်ခဲ့ထားတာပေါ့နော်။တစ်ကနေ50အတွင်းဝင်ရောက်လို့တော့ညီမလောလောဆယ်ရည်မှန်းထားတယ်ပေါ့နော်။ညီမကတော့ပေါ့နော်ကိုတက်နိုင်သလောက်ကိုချက်တောင်ရိုက်တဲ့ချိန်တောက်လျှောက်ရိုက်တဲ့ဒီကတော့ညီမတက်နိုင်ဆုံးပေါ့เนาะ ranking ကိုတက်နိုင်ဆုံးအမြင့်ဆုံးရအောင်ညီမစူးစမ်းပြီးတော့ရတော့ပါသားသမီးတွေကိုအမြင့်ဆုံးအောင်မြင်မှုရရှိခြင်းတာကမိဘတွေရဲ့ဆန္ဒပါ။ကျက်တောင်ရဲ့အားကစားသမားလေးတထားသူစာရဲ့မိခင်ဒေါ်ဝင်းပပထွန်းတယောက်သူ့ထဲရှိတဲ့သူ့ရဲ့သမီးလေးကိုဘဝကိုပင်ပင်ပန်းပန်းဖြတ်သန်းရမှာဆိုလို့အားကစားသမားတယောက်မဖြစ်စေခြင်းတဲ့အကြောင်းကိုခုလိုပြောပါတယ်အန်ဒီကတော့သူငွေတော့ကစားသမားမဖြစ်စေချင်ဘူး။အန်ဒီတို့လိုပင်မမှဆိုလို့ပေါ့နော်။ဒါပေမဲ့လည်းသူ့ရဲ့ဝါဒနာရောနောက်ပြီးတော့ဒီမျိုးရိုးရဲ့အားလည်းပါမှာပေါ့လေ။အဲအားကြောင့်မို့လို့သူကဒီတက်တောင်မှာထူးချွန်လာတယ်ပေါ့နော်။တက်တောင်ထူးချွန်လာတဲ့အလှရောက်လေသူကလည်းလိမ္မာရေးထားလေရှိတယ်။ဆိုတဲ့အခါကျတော့ဒါကိုပေါ့ဘယ်လိုပြောမလဲ။မျော်မှန်းထားတာပေါ့နော်။ဒီအေးပေါ့သမီးတယောက်ဒီလိုဖြစ်လာတယ်ဆိုတော့လေဝမ်းသာတာပေါ့ဟုတ်။အသက်9နှစ်အရွယ်တည်းကစက်တောင်ကိုစားရိုက်ခဲ့တဲ့သူမှာလက်ရှိချိန်မှာတော့သူစိုက်ပျိုးခဲ့တဲ့အရာတွေကိုစတင်ရိတ်သိမ်းနိုင်တဲ့အခြေအနေတစ်ခုကိုတော့ရောက်ရှိခဲ့ပါပြီ။မိခင်ရောဖခင်ဖြစ်သူကပါစက်တောင်ရဲ့အားကစားသမားတွေဖြစ်ကြတဲ့အတွက်စက်တောင်ရိုက်ဖို့သွေးတွေအချိန်ပြည့်နေပါစီစဉ်နေသူလေးဆိုလည်းမမှားပါဘူး။လူတယောက်စီတိုင်းမှာထူးခြားတဲ့အရေးသွေးတွေကိုပိုင်ဆိုင်နေကြပါတယ်။ဒါဆိုရင်တရားသူစားရဲ့ထူးခြားတဲ့အရေးသွေးကစက်တောင်ရိုက်တာဖြစ်နေမလား။သူ့ရဲ့အခြေအနေတွေနဲ့ပတ်သက်ပြီးတင်စရာလည်းဖြစ်ဖခင်တယောက်လည်းဖြစ်တဲ့ဦးထွန်းထွန်းစောကသူကနာတော့သူကတော့စက်တောင်ပဲတခုတည်းဒီဇိုင်းမမှလုပ်ရကျွန်တော်ကရင်တော့ထိုင်းနိုင်ငံမှာနှီးပြလုပ်ခဲ့တော့အဲ့ဒါဆိုတော့တမီးကလိုက်ခဲ့တော့ကျွန်တော်နဲ့တူလိုက်ခဲ့တော့အမှကျွန်တော် training လုပ်နေတဲ့အချိန်မှာသူလိုက်လာရင်လည်းသူကကျွန်တော်ရဲ့ချင်းနဲ့ဆိုတော့တခါတည်းအမှစက်တောင်ရိုက်တာလက်ရှိမြန်မာနိုင်ငံမှာပရိသတ်တွေစိတ်ဝင်စားမှုအများဆုံးခံနေရတဲ့စက်တောင်ရိုက်အားကစားသမားလေးတထားသူစားဟာသူရောက်ရှိနေတဲ့နေရာနဲ့သူတကယ်ဖြစ်ကျင်တဲ့အိမ်မက်တွေကထပ်တူကြားခဲ့ရလားဆိုတာပရိသတ်တွေလည်းသိချင်မှာတော့မလွယ်ပါဘူး။သူ့ရဲ့ငယ်ဘဝအိမ်မက်နဲ့အခုဖြစ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးသူပါပြောခဲ့လေ။အဓိကကတော့ဗောနော်အဖေနဲ့မိကလည်းလည်းရင်းစင်အောင်ဖြစ်တယ်ပြီးတော့ဒီအဖေကကွင်းသွားအချိန်မှာညီမလည်းလိုက်ဝါတယ်ပြီးတော့အဖေရဲ့ဘယ်လိုမျိုးအဖေနဲ့မိရဲ့ဗောနော်ဗီဇာလည်းပါမယ်လို့ထင်ပါတယ်။အဲ့ဒါကြောင့်မလို့ညီမရဲ့ဖြစ်သွားတာပါ။ကိုကအချိန်ကတော့ယူရတာဗောနော်ကိုလိုချင်တဲ့ပန်းနိုင်မြောင်ချင်းချင်းနေချင်းနေပေးဆက်ရတယ်ပေါ့နော်ပြီးတော့ဒီကိုကပုံမှန်လူမဟုတ်ဘူးเนาะကစားသမားကိုလည်းရင်းစင်ကြောက်ဖြစ်တယ် professional ကစားသမားတော့ဖြစ်ရတဲ့ကြောင့်မလို့ညီမရဲ့ဟိုအပြင်းသွားဖို့ချိန်နေတကယ်ချင်းနေပြင်းသွားဖို့အားရရှိလို့ပြင်းသွားဖို့ချိန်နေတခြားလူတွေနဲ့မတူဘူးပေါ့နော်ညီမတကယ်ချင်းနေပြင်းသွားမယ်ဆိုလို့ရှိရင်အရန်ချိန်နေဘူးယူပြီးတော့မှညီမသွားခဲ့ရတာပေါ့နော်အဲ့လိုမျိုးတွေခက်ခဲတွေရှိတယ်ပေါ့နော်ညီမတကယ်ချင်းတွေကလည်းဘယ်လိုဖြစ်နားလည်ပေးတယ်ပေါ့နော်အဲ့လိုမျိုးကိုနားချင်တဲ့အချိန်လေးပါလေဆိုတေချာနားယူရတဲ့အတွင်းတဲ့တော့မလို့ညီမကတော့ဟိုအရင်ကြီးဟိုအပြင်မှာတကယ်ချင်းနဲ့အပြင်မှာတွေ့လာလို့လူမျိုးတွေတိတ်မရှိဘူး။ဒါပေမဲ့လည်းကိုကကိုလိုချင်တဲ့ဟာကဒီပန်းနိုင်ကိုမရောမချင်းကတော့ဒီအတွက်ကတော့ဟိုဆုံးရှုံးနေလို့လည်းပြောလို့ပေးဆက်ရတယ်လို့ပြောပါဘူးနော်။တထားသူသာလက်ရှိအချိန်မှာတော့နိုင်ငံတကာပြိုင်ပွဲ9ပွဲမှာရွှေ3စုငွေ2စုခြေ2စုရရှိထားသူတယောက်ဖြစ်ကမြန်မာနိုင်ငံရဲ့အဆင့်1စက်တောင်ရိုင်းအားသာသမားလေးတထားသူသာကဘာအဆင့်ထိတက်လန်းနိုင်မှုအချိန်ပြည့်စူးစမ်းနေတယ်လို့လည်းသိရပါဗျ။ဟုတ်ညီမအဲ့အိုလံပစ်တို့ကဗျာပီကင်းနဲ့ထိုင်နေပြီးတော့မှစပြီးတော့မှပြိုင်ပွဲတွေကိုတခြားဝင်ပြိုင်ဖြစ်တယ်ပေါ့နော်။ပြိုင်ပွဲတွေဝင်ပြီးတော့မှအမှတ်တွေလိုက်စုတယ် ranking တက်အောင်လို့စုပြီးတော့မှလိုက်စုတယ်ပေါ့နော်။ဒီအခုလည်းဒီနောက်ပိုင်းလည်းပဲဒီအိပ်ပွဲသူတို့စီရင်လူစီရင်မတိုင်တလိုင်းမတိုင်ခင်ပေါ့နော်ညီမတောက်ချောက်ဝင်ပြဲမှုရှိပါတယ်အပေကွေးတောက်ချောက်ဝင်ပေါ့တထားသူသားတယောက်အောင်မြင်မှုတွေအများပြားရရှိတဲ့ကစားသမားတယောက်ဖြစ်နေတဲ့အတွက်ပေးဆက်ခဲ့ရတဲ့အရာတွေကအများပြားပါသူ့ရဲ့အချိန်တွေအများပြားကိုလည်းစက်တောင်ကွင်းလေးထဲမှာကုန်ဆုံးခဲ့နေရတဲ့အတွက်တငယ်ချင်းတွေတွေ့ရဖို့အချိန်မလော့ခဲ့ပါဘူးဒီလိုအချိန်မလုံလောက်တဲ့အကြောင်းအရာတွေကလည်းသူ့ကိုအခုလိုအမြင့်ဆုံးအောင်မြင်မှုစီတွန်းပို့ခဲ့တာဖြစ်မှာပါခင်ဗျာ